မင်္ဂလာပါ TVB ရုပ်မြင်သံကြားရဲ့ည၈နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။အကြမ်းဖက်စစ်တပ်ကတက်ဆွဲထားတဲ့ရန်ကင်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးမှာဧပြီလ18ရက်နေ့မွန်းလွဲပိုင်းကဘုံသုံးလုံးဆင့်ကွဲခဲ့ပြီးအာဏာသိမ်းအကြမ်းဖက်စစ်တပ်ကဒုအရာခံဘူတဦးတေဆုံးခဲ့ပြီး၃ဦးဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီနောက်မှာတနက်ပြက်ခတ်တန်တွေကြားရပြီးအနီးပတ်ဝန်းကျင်ကိုဖြတ်တန်းသွားလာခွင့်မရတော့ဘူးလို့ဆိုပါတယ်ရှင်။တရုတ်ဆောင်မရုတ်ဆိုအပါအဝင်အကျဉ်းသား300ကျော်ကိုကော့တောင်အကျဉ်းထောင်ကနေဒီကနေ့မြန်မာနှစ်စံတရက်နေ့မှာလွတ်ငြိမ်းချမ်းသာခွင့်နဲ့ပြန်လည်လွတ်ပေးခဲ့ပါတယ်။ပြန်လွတ်လာသူတွေထဲမှာအမျိုးသား304ဦး၊အမျိုးသမီး68ဦးနဲ့ထိုင်းနိုင်ငံသား3ဦးပါဝင်ခဲ့ပါတယ်ရှင်။မြစ်ကြီးနားအကျဉ်းတောင်ကအကျဉ်းသား905ယောက်ကိုဧပြီလ18ရက်နေ့နှစ်စံတရက်နေ့မှာလွတ်ငြိမ်းချမ်းသာခွင့်နဲ့ပြန်လည်လွတ်ပေးခဲ့ပါတယ်။လွတ်ပေးခဲ့တဲ့သူတွေထဲမှာအမျိုးသားအယောက်390နဲ့အမျိုးသမီး115ယောက်ပါဝင်တယ်လို့မြစ်ကြီးနားအကျဉ်းဦးစီးဌာနတာဝန်ရှိသူကအတည်ပြုပါတယ်။ဒီနေ့နှစ်စံတရက်နေ့မှာတော့တနိုင်ငံလုံးတိုင်းတာနဲ့အကျဉ်းသား2300ကျော်ကိုအကြမ်းဖက်စစ်ကောင်စီကလွတ်ငြိမ်းချမ်းသာခွင့်နဲ့လွှတ်ပေးခဲ့တာဖြစ်ပါတယ်ရှင်။အေဗီလာ18ရက်နေ့မွန်းလွဲပိုင်းမှာမန္တလေးတိုင်းမိုးကုံးမြို့အောက်ချမ်းသာရပ်ကွက်ထဲကိုအကြမ်းဖက်စစ်ကောင်စီရဲ့စစ်သားနဲ့ရဲတွေကဝင်ရောက်ပစ်ခတ်တာကြောင့်ကြီးသူ3ဦးသေဆုံးခဲ့ပါတယ်။အောက်ချမ်းသာရပ်ကွက်ထဲကိုစစ်သားနဲ့ရဲအင်အား30ကျော်ဝင်ရောက်ပစ်ခတ်ခဲ့ပြီးကြီးသူတချို့ကပြန်လည်ခုခံကာကွယ်ခဲ့ပါတယ်။ပြစ်ခတ်ခံရလို့တေဆုံးသူ2ဦးရဲ့အလောင်းတွေကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကတွန်းလဲနဲ့ယူသွားပြီးကျန်တဲ့တယောက်ကတော့ကြီးထိတံရရီနဲ့တေဆုံးခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီကအောက်ချမ်းသာရက်ွက်နေပြည်သူတွေကိုတနက်နဲ့အဆက်မပြတ်ပြစ်ခတ်ခဲ့ပြီးမိဂိုးပုံးတွေကိုပါအုံပြုခဲ့ပါတယ်။အကြမ်းဖက်ပြစ်ခတ်မှုတွေကြောင့်ကြီးသူအများပြားထိခိုက်တံရရရှိခဲ့ပြီးအသေးစိတ်အခြေအနေတွေကိုအတိမပြုနိုင်သေးပါဘူး။ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအိမ်တွေထဲကြီးဝင်ရောက်ပြီးပြည်သူတွေရဲ့ငွေတွေပစ္စည်းတွေကိုယူဆောင်သွားတယ်လို့မြို့ခံတွေကပြောပါတယ်ရှင်။မန္တလေးတိုင်းမိုးကုံးမြို့မှာလူငယ်တွေရေးဆွဲထားတဲ့ Welcome KIA ဆိုတဲ့စာတမ်းကိုအာဏာသိမ်းစစ်ကောင်စီကဧပြီလ18ရက်နေ့မှာလာရောက်ဖြတ်သွားတယ်လို့သိရပါတယ်။အာဏာသိမ်းအကြမ်းဖက်စစ်အုပ်စုနဲ့ KIA တပ်တို့ဧပြီလ12ရက်နေ့ကထိတွေ့မိကြပြီးအာဏာသိမ်းစစ်အုပ်စုက12ယောက်တေဆုံးခဲ့ပြီးနောက်ကြည့်သူတွေကဝဲခန့် KIA ဆိုတဲ့စာတမ်းကိုရေးဆွဲခဲ့တာဖြစ်ပါတယ်ရှင်။တကြံကာလမှာမြမရွှေအယောင်းဝယ်တွေရပ်နာထားပေမဲ့နိုင်ငံတကာရွှေဈေးကွက်ပြန်လည်မြင့်တက်နေတာကြောင့်မြမရွှေအယောင်းဝယ်ပြန်လည်စတင်ချိန်မှာရွှေဈေးတွေဆက်တက်နိုင်တယ်လို့ရွှေဈေးကွက်ကြံ့ကျင်သူတွေကတုံ့တက်ကြပါတယ်။ကမ္ဘာရွှေဈေးကတကြံမတိုင်ခင်ဧပြီလ12ရက်နေ့နနက်ပိုင်းမှာတအောင်စကို1835ဒေါ်လာဈေးဖြစ်ခဲ့ပေမဲ့ဒီနေ့ဧပြီလ18ရက်နေ့မှာဆိုရင် $1,986 ကိုရောက်ရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်တကြံမတိုင်ခင်ဈေးနဲ့ရှင်ရင်၄ရက်အတွင်းတအောင်စကို $40 အထိမြင့်တက်ခဲ့တာပါ။ဧပြီ12ရက်နေ့မှာမြမရွှေဈေးက14,200ဝန်းကျင်ရှိခဲ့ပြီးမြမရွှေဈေးတမိုင်းတစ်လျှောက်အမြင့်ဆုံးဈေးတန်းကိုရောက်ရှိနေတာပါ။ဒီလိုမြင့်တက်လာတာကနိုင်ငံရေးမတည်ငြိမ်တာကမ္ဘာရွှေဈေးနဲ့ဒေါ်လာဈေးမြင့်တက်လာတာတွေကြောင့်ဖြစ်ပါတယ်။လက်တလောချင်းတွေရကြည်တွင်းလုပ်ငန်းတွေပုံမှန်မလဲပတ်နိုင်ခင်ရွှေဝယ်ယူစုဆောင်မှုတွေများလာပြီးလုပ်ငန်းတွေပုံမှန်တိုင်းလဲပတ်လာနိုင်ရင်တော့ရွှေဈေးပြန်လဲကျဆင်းသွားနိုင်တယ်လို့ရွှေလုပ်ငန်းရှင်အချို့ကသုံးသပ်ပါတယ်။စစ်ကောင်စီအာဏာသိမ်းပြီးနှစ်လခွဲကျော်ကာလအတွင်းမှာရွှေဈေးကတစ်ကျပ်သားကို7,000ဝန်းကျင်အထိမြင့်တက်ခဲ့တာဖြစ်ပါတယ်။အလားတူပဲအမေရိကန်ဒေါ်လာငွေလဲနှုန်းကလည်းဒေါ်လာကို290ကျပ်ဝန်းကျင်အထိမြင့်တက်ခဲ့တာပါ။ဧပြီလ15ရက်နေ့ပြည်ပငွေကြေးဈေးကွက်မှာဆိုရင်အမေရိကန်ဒေါ်လာကိုပေါက်ဈေးကကျပ်1,610ဝန်းကျင်အထိမြင့်တက်ခဲ့ပါတယ်ရှင်။မျိုးသားညီညွတ်ရေးအစိုးရကိုပူးပေါင်းပါဝင်အားဖြင့်ကူညီသွားမယ်လို့မော်လမြိုင်တက္ကသိုလ်ကျောင်းသားများတက်မကတွေကဧပြီလ18ရက်နေ့မှာကြေညာချက်ထုတ်ပြန်လိုက်ပါတယ်။မော်လမြိုင်တက္ကသိုလ်အသီးသီးကကျောင်းသားတက်မကတွေဟာအမျိုးသားညီညွတ်ရေးအစိုးရတစ်ကိုအထူးကြိုဆိုတယ်လို့ဆိုပါတယ်။ကျောင်းသားတက်မကတွေအနေနဲ့ဆရာနာရှင်စနစ်ပြတ်တုံးရေးဖက်ဒရယ်ပြည်တော်စုပေါ်ထွန်းရေးတို့အတွက်အမျိုးသားညီညွတ်ရေးအစိုးရနဲ့အတူသက်ဆိုင်ရာအခမ်းအနားကနေပူပေါင်းပါဝင်အားဖြည့်သွားပြီးက
ကူညီဆောင်ရွက်သွားမယ်လို့ကြေညာချက်မှာဖော်ပြပါတယ်။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့လည်းအရေးတော်ပုံအောင်နိုင်ရေးအတွက်တော်လှန်ရေးတိုက်ပွဲဝင်နေတဲ့တနိုင်ငံလုံးကကျောင်းသားပြည်သူတွေရဲ့အတန်ကိုအစဉ်နှားထောင်ပြီးပူးပေါင်းအကောင့်ထည့်ဖို့ကျောင်းသားတွေကတိုက်တွန်းပါတယ်ရှင်။အေဒီ16ရက်နေ့မွန်းလွဲပိုင်းမှာကချင်ပြည်နယ်ဖားကန်မြို့နယ်မရှိကထောင်ရေးချောင်းဘက်မှာအချမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေရဲ့လမ်းကြောင်းကို KIA ကမိုင်းခွဲတိုက်ခိုက်ခဲ့ပါတယ်။မိုင်းခွဲတိုက်ခိုက်တာကြောင့်စစ်ကားတစ်စီးမီးလောင်ပျက်စီးခဲ့ပြီးအချမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်3ယောက်သေဆုံးခဲ့ပါတယ်။ဒဏ်ရာရသူအများပြရှိခဲ့တဲ့စစ်ကောင်စီလမ်းကြောင်းဟာကင်းပုံချဖို့နဲ့လက်နက်နဲ့ရိတ်ခါထောက်ပံ့မှုအတွက်ဖြစ်တယ်လို့ KIA ဘက်ကအတည်ပြုပါတယ်ရှင်။မျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေရဲ့ပထမဆုံးအကြိမ်အွန်လိုင်းအစည်းအဝေးကို AP လ18ရက်နေ့မှာပြုလုပ်ခဲ့ပြီးနိုင်ငံတော်ဒုတိယသမ္မတဒူဝါလက်ရှိလကနိုင်ငံတကာအစိုးရသစ်တွေရဲ့ရက်တရာသတ်မှတ်ဆောင်ရွက်တာထက်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေကိုတစ်လအတွင်းတိုးတက်တဲ့အခြေအနေရရှိရေးဆောင်ရွက်ကြဖို့ပြောဆိုခဲ့ပါတယ်။ကြည်တော်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကလည်းဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်ကြည်ပေါ်ပေါက်လာဖို့အစိုးရအဖွဲ့ဝင်အားလုံးညီညီညွတ်ညွတ်ဆောင်ရွက်ကြဖို့မှာကြားခဲ့ပါတယ်။ကြည်တော်စုဆိုရဝန်ကြီးတွေကတော့ဌာနအလိုက်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေကိုရှင်းလင်းပြောဆိုခဲ့ပါတယ်ရှင်။မွန်ပြည်နယ်မှာရှိတဲ့အချင်းထောင်နဲ့အလုပ်စခန်းအသီးသီးကအချင်းသား2400ကျော်ကိုအေဗီလ18ရက်နေ့ကအကြမ်းဖက်စစ်ကောင်စီကလွတ်ငြိမ်းချမ်းသာခွင့်နဲ့လွတ်မြောက်ခွင့်ပေးအပ်ခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့အချင်းသားလွတ်ပေးမှုအရမော်လမြိုင်ချုပ်ထောင်က920ကျော်တထုံထောင်က100ကျော်စိုက်ထူအလုပ်စခန်းက540ကျော်စိုက်မရောထောင်က900နီးပါးဈင်းကြိုက်အလုပ်စခန်းက190ကျော်ရင်းငိမ်ကုန်ထုတ်စခန်းက160နီးပါးအင်းပြောင်အလုပ်စခန်းက180ကျော်စုစုပေါင်း2400ကျော်ကိုလွှတ်ပေးခဲ့တာဖြစ်ပါတယ်လွတ်မြောက်လာတဲ့အကျဉ်းသားတွေထဲမှာမူရင်းစေဝါမှုနဲ့အကျဉ်းချခံထားရသူအများဆုံးပါဝင်လာပါတယ်ရှင်မြမနစ်ဆန်ရဲ့အေဗီလာ18ရက်နေ့မှာမန္တလေးတိုင်းမိခီလာမြို့မှာဆရာနာရှင်စနစ်စန့်ကျင်ရေးနှွေဥတော်လန်ရေးကိုဘာသာပေါင်းစုံကောင်းမှုပြုဆုတောင်းတဲ့ပိတ်နဲ့ဆန္ဒပြခဲ့တယ်လို့ဆန္ဒပြသူတူကပြောပါတယ်။မြမနစ်ဆန်ရဲ့မှာဆရာနာရှင်အမြင့်ပြက်ရေးကောင်းမှုပြုဆုတောင်းတဲ့ပိတ်နဲ့ဆန္ဒပြခဲ့ပြီးဘလို့တွေးခွဲခွဲဘာသာပေါင်းစုံကတွေးမကွဲပဲစီလုံးညီညွတ်စွာနဲ့ကောင်းမှုအတူတူပြုပြီးအရေးတော်ပုံအောင်ဖို့အတူတူဆုတောင်းခဲ့ကြောင်းပြောပါရယ်မိချီလာမှာစစ်တပ်နဲ့ရဲတွေကိုရှောင်ကွင်းပြီးဆက်အနာရှင်ပြုတ်ကြရေးအတွက်နေ့စဉ်ဆန္ဒပြနေပါရယ်ရှင်တချင်ပြည်နယ်မြစ်ကြီးနားမြို့မော်ဖောင်းကျေးရွာအနီးကအကြမ်းဖက်စစ်ကောင်စီရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်လီဒက်စခန်းတွင်းကိုအေပီလ18ရက်နေ့မနက်ပိုင်းကလက်နက်ကြီးနှလုံးကြရောက်ပောက်ွယ်ခဲ့ပါရယ်လနကြီးနဲ့အဖြစ်ခံရတဲ့တည်င်းနဲ့ထိခိုက်ကြဆုံမှုကိုစစ်ကောင်စီဘက်ကထုတ်ပြန်မှုရှိသေးပါဘူး။မြစ်ကြီးနားမြို့ထယ်နဲ့လေရင်ကွင်းပတ်ဝန်းကျင်မှာတော့စစ်သားတွေနဲ့ရဲတွေကလှည့်လည်စစ်ဆေးမြင်းမြန်းနေတယ်လို့ဒေသခံတွေကပြောပါရယ်။ဒီနေ့မနက်ပိုင်းမှာလနကြီးပြစ်ခတ်တန်း3ချိန်ကြားခဲ့ရပြီးနောက်ကြီးတလုံးဟာမြစ်ကြီးနားမြို့နယ်မော်ဖောင်းကျေးရွာအတွင်းကိုကြားခဲ့ပြီးရွာသားတအူထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကအတည်ပြုပါရယ်။ကချင်ပြည်နယ်တောင်မော်ဒေသနေရာအနှံ့အပြားမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ KIA တို့တိုက်ပွဲဖြစ်ပွားနေသလိုဖားကန့်တနိုင်ပူရာအိုဗမော်နဲ့ရှမ်းပြည်နယ်ဘက်ကဒေသတချို့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။ကချင်ပြည်နယ်မြစ်ကြီးနားစွန်ပရာဝန်လမ်းမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကအေဗီလ16ရက်နေ့ညပိုင်းမှာကြားဖြတ်တိုက်ခိုက်ခဲ့တာပါ။တိုက်ပွဲကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးကြဆုံခဲ့ပြီးအများအပြားဒဏ်ရာရသွားတယ်လို့ KIA ရရှိသူကအတည်ပြုပါတယ်။အင်အား30လောက်ပါတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစွန်ပရာဘုံဘက်ကနေမြစ်ကြီးနားဘက်ကိုဆင်းလာတော့မှ KIA ကဝိုင်းရှိဖုံအုံနေရာမှာစောက်ပြီးတိုက်ခိုက်ခဲ့တာပါ။ကချင်ပြည်နယ်မှာ KIA နဲ့စစ်ကောင်စီတို့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်စခန်းတွေရအများအပြားကို KIA ကတင်းယူခဲ့ပါတယ်ရှင်။အေဗီလာ16ရက်နေ့တကြံတနေ့ညနေ4နာရီခန့်ကဂရင်ပြည်နယ်မြဝတီမြို့အမှတ်၄ရပ်ကွက်မြို့နယ်ပြည်ခံဖြိုးရုံနဲ့ဘရင်တော်လမ်းမကြီးဘေးခတ်တော်ကိုကြီးရောင်ကြီးမှာအတံပုံးတစ်လုံးစီပောက်ွယ်မှုဖြစ်ပွားခဲ့ပါတယ်။
အတံမုံပောက်ွယ်မှုကြောင့်လူချိခိုက်တံရရမှုရှိခဲ့ကြောင်းနဲ့အဆိုပါဘုံပြဖောက်သူကိုတပ်ဆိုင်ရာလုံခြုံရေးတပ်ဖွဲ့တွေကစုံစမ်းနေတယ်လို့မြို့လုံခြုံရေးအတွက်လုံခြုံရေးတွေတိုးမြှင့်ချထားပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ဝါရှောင်အထက်နာချီဖွေနယ်ကံပိုက်ဒီလမ်းခွဲမှာတပ်ဆွဲထားတဲ့စစ်ကောင်စီရဲ့စုပေါင်းဂိတ်ကို KIA ကဒီမနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ကြောင်း KIA အရာရှိတဦးကအတည်ပြုပြောဆိုခဲ့ပါတယ်။ဒီနေ့မနက်ပိုင်းမှာပဲကချင်ပြည်နယ်နေရာချို့မှာ KIA တပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်နေပြီးအကြမ်းဖက်စစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့တာဝေးပစ် RPG တလုံးကျလို့မြစ်ကြီးနားမြို့အလယ်မော်ဖောင်းကျေးရွာကပြည်သူတို့လက်မှာပြင်းထန်စွာဒဏ်ရာရရှိသွားတယ်လို့သိရပါတယ်။အင်ဒိုနီးရှားနိုင်ငံဂျကာတာမှာကျင်းပမဲ့အာဆီယံအထူးစည်းဝေးပွဲကိုအနာတိတ်အကြံဖတ်ကောင်းဆောင်ဘူချုပ်မူကြီးမြောင်းလိုင်းကတက်ရောက်မှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီစီဝေးကိုတက်ရောက်ကြမဲ့နိုင်ငံကောင်းဆောင်တွေအနေနဲ့အကြောင်းကြားမှုပြုလုပ်ထားပြီးဖြစ်တယ်လို့ဘူချုပ်မူကြီးမြောင်းလိုင်းတက်ရောက်နိုင်မယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကဧပြီလ18ရက်နေ့မှာပြောဆိုခဲ့တာပါ။အဲ့ဒီစီဝေးမှာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဆွေးနွေးသွားကြမှာဖြစ်ပါတယ်ရှင်။ဂျာကာလာအစိုးရရဲ့အစိုးရရန်တရားတွေကိုပြည်သူလူထုအတွင်းလက်တွေ့အမြင့်တွယ်နိုင်ဖို့လှုပ်ဆောင်ရမှာဖြစ်တယ်လို့ဂျာကာလာအစိုးရကိုနိုင်ငံတကာအတိမတ်ပြုမှုရအောင်လှုပ်ဆောင်ရမယ်လို့နိုင်ငံတော်ဒုတိယသမ္မတဒူဝါလက်ရှိလာကနှစ်သက်ကူမိကွန်ပြောဆိုရမှာထည့်သွင်းပြောဆိုလိုက်တာပါ။ဒီလုပ်ငန်းစဉ်တစ်ခုကိုအကောင့်ထည့်ဖို့ဆောင်ရွက်နိုင်ဖို့ဖက်ဒရယ်တက်မတော်တည်ထောင်တာတန်ခင်းတမန်ခင်းနီလန်းမျိုးစုံနဲ့နိုင်ငံတကာအတိမတ်ပြုမှုရရှိလာအောင်ဆောင်ရွက်တာတွေကအရေးကြီးတဲ့နိုင်ငံရေးကဏ္ဍတွေကိုဆက်လက်ဆောင်ရွက်သွားရမှာဖြစ်တယ်လို့ဆိုပါတယ်။ချစ်ခင်လေးစားအပ်ပါတော့တိုင်းတာပြည်သူလူထုအပေါင်းတို့ခင်ဗျာလွန်ခဲ့တဲ့ February 1ရက်နေ့တွင်အကြမ်းဖက်စစ်အုပ်စုမှနိုင်ငံတော်အာဏာအားမတရားသိမ်းပိုက်လိုက်တဲ့ဖြင့်အခြေခံဥပဒေနှင့်လူထုအစိုးရပြည့်ပြည့်သွားပြီးဖြစ်တဲ့ဖြင့်ဂျာကာလာအစိုးရတရက်ကို Federal Democracy ဗီဒီနှင့်နိုင်ငံရေးလမ်းပြမြေပုံသူနဲ့အညီဖွဲ့စည်းသွားရန်လိုအပ်လာပါသည်ဆက်အနာတင်းစင်ကလေးကမတရားဖန်စီတင်းတင်းခံထားရသူများအသက်စသေးခဲ့သူများ CDM ဝန်ထမ်းများဆက်အနာရှင်တပ်များနှင့်စစ်မြေပြင်တွင်လက်တွေ့တိုက်ပွဲဝင်နေသောရဲဘော်များ၏ဆွန့်လွတ်နှိမ့်နာခံမှုများသည့်လောကပါလတရားနှင့်ညီညွတ်သော Federal Democracy နိုင်ငံတော်တည်ထောင်ရေးတွင်အခြေခံအုတ်မြစ်များဖြစ်သည်ဟုမှတ်တမ်းတင်လိုက်ပါသည်ကြာကာလအတွက် Federal Democracy ပြည်နှင်းတွင်ချက်မှတ်ထားသော Federal Democracy နိုင်ငံတည်တည့်ရထူထောင်ရေးဆိုင်ရာနိုင်ငံရေးလမ်းပြမြေပုံရှစ်ချက်အားလက်တွေ့အကောင့်ထည့်ဖော်ဆောင်မိနိုင်ငံရေးခီးလမ်းမှာစံတန်းဦးမည်ဖြစ်သည်ဤကြာကာလအစိုးရသည်လည်းတိုက်ပွဲဝင်အစိုးရတက်တာဖြစ်သည်သူဖြစ်ပါ၍ကြာကာလအစိုးရ၏အဓိကနိုင်ငံရေးလုပ်ငန်းစဉ်နေရာဖြစ်ပါသည်တစ်ကြာကာလအစိုးရ၏အစိုးရရန်တရားများအားပြည်သူလူထုများအတွင်လက်တွေ့အမြင့်တွယ်နေရန်လှုံ့ဆော်ရမည်။နှင့်ကြာကာလအစိုးရအားနိုင်ငံတကာမှအသိမှတ်ပြုရန်လှုံ့ဆော်ရမည်။ထိုလုပ်ငန်းစဉ်နှင့်ရက်ကိုအကောင့်ထည့်ဖို့ဆောင်ရွက်နေရန်ဖက်ဒရယ်တပ်မတော်တည်ထောင်ခြင်း၊တန်ခင်းတမန်ခင်းနီလာမျိုးစုံဖြင့်နိုင်ငံတကာအသိမှတ်ပြုမှုရရှိလောက်ဆောင်ရွက်ခြင်းစသည့်အရေးကြီးသောနိုင်ငံရေးကဏ္ဍများအားဆက်လက်ဆောင်ရွက်သွားရမည်ဖြစ်သည်အထူးပြောကြားလိုဒီမှာကြီးမားလာတဲ့နိုင်ငံတာဝန်များကိုထမ်းဆောင်ရွက်တွေအမျိုးသားညီညွတ်ရေးအစိုးရတရက်အနေဖြင့်ယာထိုးဌာနန္တရရယူခြင်းမျိုးမဟုတ်ပဲခက်ခဲလာတဲ့ဂျာကာလာနိုင်ငံရေးလမ်းပြမြေပုံပါတာဝန်များကိုအောင်မြင်စွာထမ်းဆောင်ပြီးပြည်ပြင်ပါရည်ရွယ်ချက်များကိုပြည်ပြည့်စုံအောင်ဆောင်ရွက်ရမည်ပုံကွန်များဖြစ်သည်ကိုအစဉ်သဘောပေါက်ခံယူရန်လိုအပ်ပါသည်တော်ဝင်ထမ်းဆောင်ရမယ့်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့တီပြည်လူထုခံစားနေရသည့်မတရားညှဉ်းပန်းနှိမ့်ဆက်မှုကြောက်ရွံ့ထိတ်လန့်မှုအနာဂတ်ရေးမတိချမြေရာမှုစာဝတ်နေရေးခက်ခဲမှုစသည်တို့ကိုလုံခြုံစစ်ချရတော့လူနေမှုဘဝများအဖြစ်သို့တည်ဆောက်ရန်တာဝန်ရှိတဲ့ဂျာကာလာအစိုးရဖြစ်ပါသည်။နေကုံချုပ်ဆိုရမည်ဆိုရင်ယခုအချိန်ဒီဆက်အနာရှင်အမြင့်ပြတ်ဖြစ်တဲ့ရဲ့နဲ့Federal Democracy နိုင်ငံတည်တည့်ရ2000နေရန်တိုင်းဒပ်ပြည်သူအားလုံးနဲ့လက်တွဲကဆက်လက်ကြိုးပမ်းဆောင်ရွက်သွားမည်ဟုကတိပြုပြောကြားရင်းဤကုန်းချုပ်အပ်ပါသည်ခင်ဗျာ
ရှမ်းပြည်နယ်မြောက်ပိုင်းမန်တုံမြို့နယ်နန့်လန်ကျေးရွာနီးမှာဧပြီလ15ရက်နေ့မနက်ပိုင်းက KIA နဲ့အကြမ်းဖက်စစ်ကောင်စီတို့တိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီရဲ့ဗိုလ်အဆင့်ရှိသူ2ဦးသေဆုံးခဲ့တယ်လို့ KIA ဘက်ကအတည်ပြုပါတယ်။တိုက်ပွဲကြောင့်နန့်လန်ကျေးရွာဒေသခံတွေဟာမန်တုံမြို့ဘက်ကိုစစ်ဘေးရှောင်ထွက်ပြေးသွားကြပါတယ်။ KIA နဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တို့ဟာကချင်ပြည်နယ်အတွင်းမှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေသလိုရှမ်းပြည်နယ်မြောက်ပိုင်းနဲ့မန္တလေးတိုင်းမိုးကုံးမြို့ပတ်ဝန်းကျင်မှာထိတွေ့မှုတွေဖြစ်နေပါတယ်။ KIA ဘက်ကအတည်ပြုချက်တွေအရစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားကြာဆုံးပြီးအရေးနိုင်နေတယ်လို့ဆိုပါတယ်ရှင်။မကွေးတိုင်းဒေသကြီးရေစကြိုမြို့အဝင်မှာရှိတဲ့ရေကင်းစခန်းတစ်ခုဟာဧပြီလ16ရက်နေ့ည9နာရီခန့်ကမီးလောင်ကျွမ်းခဲ့တယ်လို့ရေစကြိုဒေသခံတွေကပြောပါတယ်။မီးလောင်ရတဲ့အကြောင်းရင်းကိုမသိရသေးပဲဘေးပတ်ဝန်းကျင်အိမ်တွေကိုတော့ကူးစက်မှုရှိခဲ့ဘူးလို့ဆိုပါတယ်။မီးလောင်ကျွမ်းတဲ့နေရာကိုမီးတပ်ကားတွေရေတဲရင်တွေနဲ့လာရောက်ငြိမ်သက်ခဲ့ကြတယ်လို့ဒေသခံတွေကပြောပါတယ်ရှင်။ဖြူမြို့နယ်ကညွတ်ကွင်းမှာဒီကနေ့ဧပြီလ18ရက်နေ့မိုးလယ်ပိုင်းကအာဏာသိမ်းအကြမ်းဖက်စစ်ကောင်စီပြုတ်ကျရေးအတွက်ပြည်သူတွေကအတာအိုးတွေနဲ့လမ်းလျှောက်ပြီးဆန့်ကျင်ဆန္ဒပြခဲ့ကြပါတယ်။ဖြူမြို့နယ်အတွင်းကမြို့အားလုံးနဲ့ကျေးရွာနေပြည်သူတွေအနေနဲ့နေ့စဉ်အာဏာသိမ်းစစ်ကောင်စီပြုတ်ကျရေးဆန့်ကျင်တဲ့ဘက်ကိုမီးမျိုးစုံနဲ့ပြုလုပ်နေကြတာလည်းဖြစ်ပါတယ်။ကညွတ်ကွင်းမြို့မှာတော့နေ့စဉ်အာရုံဦးတဲ့ဘက်နေ့တစ်ပိတ်ညတစ်ပိတ်တွေအပြင်အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြောင်းလှုပ်ရှားတာတွေပြုလုပ်နေကြပါတယ်ရှင်။ဒီနေ့မနက်ပိုင်းကပုဂံရှိအောင်ညီကျေးမှုနယ်မြေမှာတက်ကြွလှုပ်ရှားသူလူငယ်တွေဟာဖျားပရဝုံတွင်မှတန့်ရှင်ရေးပြုလုပ်ခဲ့ကြပြီးမြန်မာပြည်ကြီးစစ်မှန်တဲ့ဒီမိုကရေစီရရှိဖို့နဲ့အမြန်ဆုံးအေးချမ်းပါစေဖို့ဆုတောင်းရင်းနှွေဦးတော်လိုင်းရေးအတွက်ဆရာနာရှင်ကိုအလိုမရှိကြောင်းဆန္ဒထုတ်ပေါ်ခဲ့ကြပါတယ်ရှင်။စကိုင်းမြို့ပေါ်မှာနှစ်စံတရနေ့ကကျောင်းသားလူငယ်တွေနဲ့ပြည်သူတွေစုပေါင်းပြီးဆရာနာရှင်ဆန့်ကျင်ရေး NLK ပရိတ်ဆုတောင်းနဲ့မုတ်လုံးရေပေါ်တပိတ်တွေပြုလုပ်ခဲ့ကြပါတယ်။ရေခါကျေးရွာမှာတော့ဆရာနာရှင်ဆန့်ကျင်ရေးနွားလဲတပိတ်ကိုပြုလုပ်ခဲ့ပါတယ်။မင်းကွန်းရည်ကျေးမှုဒေတာမှာလဲကျောင်းသားလူငယ်တွေနဲ့မင်းကွန်းဒေတာခံတွေစုပေါင်းပြီးပညာရေးတပိတ်စစ်ကြောင်းချီတက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ရှင်။မန္တလေးမြို့မှာ AB 18ရက်နှစ်စံတရနေ့ကတန်ခါသမကတပိတ်စစ်ကြောင်းမှာပါဝင်တဲ့ဆရာတော်တန်ခါတော်တွေဟာရက်ွက်ရဲ့လမ်းစုံလမ်းကွက်တွေမှာပရိတ်ကမဝါစာလှည့်လည်ရွတ်ဖတ်ခဲ့ကြပါတယ်။ဒီလိုလှည့်လည်ရွတ်ဖတ်တာဟာရက်ွက်ပြည်သူတွေကပင့်ဖိတ်တာမျိုးမဟုတ်ပဲမန္တလေးတန်ခါတမကတပိတ်စစ်ကြောင်းခြိတက်ရာလမ်းကြောင်းတွေမှာဝန်းရံစောက်ရှောက်ပေးတဲ့ရက်ွက်တွေကပြည်သူတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့လှုပ်ဆောင်တာလို့သိရပါတယ်။မန္တလေးတန်ခါတမကတပိတ်စစ်ကြောင်းဟာဆရာနာရှင်ပြုတ်ကျရေးအတွက်နေ့စဉ်ခြိတက်နေတဲ့စစ်ကြောင်းတစ်ကြောင်းဖြစ်ပြီးစစ်ကြောင်းခြိတက်ပြီးရင်လည်းပရဲရွတ်မြစ်တာပို့တာတွေလှုပ်ဆောင်ကြပါလိမ့်ရှင်။တောင်ကိုရီးယားနိုင်ငံဦးစံမြို့မှာဧပြီလ18ရက်နေ့မြန်မာနှစ်စံတရနေ့ကတောင်ကိုရီးယားနိုင်ငံရောက်မြန်မာပြည်သားတွေကစုပေါင်းပြီးဆရာနာရှင်ဆန့်ကျင်ရေးဆန္ဒထုတ်ပေါ်ပွဲကိုပြုလုပ်ခဲ့ကြပါတယ်။ဦးစံမြို့ကနိုင်ငံခြားလူ့သမ္မတကူညီရေးစင်တာမှာကိုရီးယားမြန်မာဦးစံတက္ကသိုလ်ကျောင်းသားတွေဒီပရောက်မြန်မာတွေစုပေါင်းပြီးအင်အား300ကျော်လောက်ပါဝင်ဆန္ဒပြခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံဦးစံမြို့မှာမြန်မာနိုင်ငံသားတွေစုပြီးအပတ်စဉ်စနေနေ့တနင်္ဂနွေနေ့တွေမှာဆရာနာရှင်ဆန့်ကျင်ရေးလှုပ်ရှားပွဲတွေပြုလုပ်နေပါတယ်။ဆန္ဒပြပွဲမှာမြန်မာနိုင်ငံအတွင်းကစစ်ကောင်စီရဲ့အကြမ်းဖက်မှုတွေလူသတ်မှုတွေတပိတ်စစ်ကြောင်းတွေကိုဗီဒီယိုဓာတ်ပုံတွေနဲ့ခင်းကျင်းပြသထားပါတယ်ရှင်။မြန်မာနှစ်စံတရနေ့မှာအာဏာသိမ်းစစ်ကောင်စီကအချင်းသူအချင်းသား2000ကျော်ကိုပြန်လွတ်ပေးခဲ့ရမှာဒေါင်းတို့မျိုးဆက်တန်ချက်အဖွဲ့ဝင်3ဦးဖြစ်တဲ့ကိုစရာလွင်ကိုပိုင်ရဲသူနဲ့ကိုပိုင်ဖြိုးမင်းတို့လွတ်မြောက်လာတယ်လို့မိသားစုဝင်တဦးက GPB ကိုပြောပါတယ်။ကြီးခဲတဲ့2019ခုနှစ်တကြံကာလမှာ2008ဖွဲ့စည်းပုံအခြေခံဥပဒေအရတပ်မတော်ကအခွင့်ထူထောင်ဖြစ်နေမှုတွေကိုတန်ချက်နဲ့ဝေဖန်ခဲ့တာနဲ့ပတ်သက်ပြီးတမတော်ကဒေါင်းတို့မျိုးဆက်ဖွဲ့ဝင်တွေကိုတရားစွဲဆိုခဲ့ပြီးထောင်နှံချမှတ်ခဲ့တာပါ။အခုလွတ်မြောက်လာသူတွေကကိုစရာလွင်နဲ့ကိုပိုင်ဖြိုးမင်းကိုတော့ထောင်နှံ6နှစ်စီချခံထားရပြီးကိုပိုင်ရဲသူကတော့ထောင်နှံ5နှစ်ခွဲချခံခဲ့ရတာပါရှင်။
မော်လမြိုင်မြို့ကလူငယ်တွေဟာဧပြီလ18ရက်နေ့နှစ်စံတရနေ့မှာအာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုဆက်လက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။မော်လမြိုင်လူငယ်တွေဟာအာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုတပိတ်မျိုးစုံပြုလုပ်ပြီးတော်လှန်နေကြတာပါရှင်။မန္တလေးမြို့မှာရခိုင်ပြည်နယ်အတွင်းထိုးစစ်တွေရပ်ဖို့နဲ့အင်တာနက်ဖြတ်တောက်တာကိုအလိုမရှိကြောင်းဆန္ဒပြခဲ့လို့ဖမ်းဆီးထောင်ချခံခဲ့ရတဲ့ဗကတကျောင်းသား6ဦးဟာAB 18ရက်နှစ်စံတရနေ့ကအာနာသိစစ်ကောင်စီရဲ့လွတ်ငြိမ်းချမ်းသာခွင့်နဲ့ပြန်လွတ်လာပါတယ်။လွမြောက်လာသူတွေဟာကိုညီညီမင်းထက်ဝေကိုတက်မမောင်ကိုမျိုးချစ်စော်ခါဘာချစ်ကိုတူတညီညီကိုအောင်ခိုင်မင်းကိုလတ်ထွန်းအောင်တို့ဖြစ်ပြီးငိမ့်စုစီပုံမဆက်ကိုရာဇသက်ကြီးပုံမ905ကကြီး905ခွေတို့နဲ့တရားစွဲထောင်ချခံရသူတွေဖြစ်ပါတယ်။သူတို့နဲ့အတူဆန္ဒပြရမှာပါဝင်ခဲ့တဲ့ကိုကျော်တီဟရဲကျော်ကိုစိုးလာနိုင်ကိုရဲရင်အောင်ကိုဖုံးမြင့်ကျော်ကတော့အခုထိမလွတ်မြောက်သေးပါဘူးအာနာသိစစ်ကောင်စီကနှစ်စံတရနေ့မှာတနိုင်ပြန်လုံးတိုင်းတာနဲ့အချင်းသားအချင်းသူ2,300ကျော်လွတ်ပေးခဲ့ပြီးမန္တလေးအုပ်ဘုထောင်ကအမျိုးသား1,300ဦးနဲ့အမျိုးသမီး269ဦးလွတ်မြောက်ခဲ့ပါတယ်ရှင်မန္တလေးတက္ကသိုလ်ဘေးစစ်ကြောင်းနဲ့ကျမရေးမိသားစုမန္တလေးတို့ပူးပေါင်းပြီးအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြိုဆိုတဲ့အနေနဲ့ AB 18ရဲ့နှစ်စံတရနေ့မနက်စောပိုင်းကခြိတက်ဆန္ဒပြခဲ့ကြပါဗျ။ခြိတက်ရမှာတပြေခတ်တွေကင်ဆောင်ခြိတက်ခဲ့ကြပြီးကြီးသူလူထုအနေနဲ့လည်း CRPH ကဥဆောင်ဖွဲ့စည်းလိုက်တဲ့အမျိုးသားညီညွတ်ရေးအစိုးရကိုအတိအမှတ်ပြုထောက်ခံကြိုဆိုဖို့တိုက်တွန်းခဲ့ကြပါရှင်။အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းလိုက်တာကို KNU Consent Group ကထောက်ခံကြိုဆိုကြောင်းဒီကနေ့မှသဘောထားထုတ်ပြန်လိုက်ပါတယ်။ CRPH ကထုတ်ပြန်ခဲ့တဲ့ Federal Democracy ပြည်ညင်နဲ့အညီ Democracy ရေးတိုင်းရင်းသားတန်းလူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရရှိတဲ့ Federal ဖွဲ့စည်းဖို့အခြေခံဥပဒေတရက်ပေါ်ပေါက်စေပြီးစစ်မှန်တဲ့ Federal ပြည်ထောင်စုကြီးကိုအမြန်ဆုံးအကောင့်ထဲပေါ်တည်ဆောက်သွားဖို့မျှော်လင့်ကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ဒီနေ့မြန်မာနှစ်စံတရနေ့မှာလဲဆရာနာရှင်စနစ်ကိုအလိုမရှိကြောင်းနဲ့အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြိုဆိုကြောင်းမြို့ရွာအနှံ့မှာဆန္ဒထုတ်ပေါ်နေကြပါတယ်။ရန်ကုန်တာကီတာမြို့နယ်မှာဆရာနာရှင်စန့်ကျင်ရေးဂျိုးကြရုပ်ကမ်ပိန်းပြုလုပ်ဆန္ဒပြခဲ့ကြပါတယ်။မန္တလေးမြို့အမရပူရမြို့နယ်မှာတော့ရဟန်းရှင်လူဝန်ထမ်းပြည်သူတွေပါဝင်တဲ့အမရပူရတပိတ်စစ်ကြောင်းဟာဆရာနာရှင်စနစ်အလိုမရှိကြောင်းခြိတက်ဆန္ဒပြခဲ့ကြပါတယ်။မန္တလေးမြို့မှာပဲ AB 18ရက်နှစ်စံတရနေ့ကအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံဝန်ရံကြောင်းနဲ့ဆရာနာရှင်စနစ်လိုမရှိကြောင်းမြတ်တောင်တပိတ်စစ်ကြောင်းကလူငယ်တွေကတရုတ်ပြခဲ့ကြပါတယ်။ဒီလိုပဲမွန်ပြည်နယ်မုရုံမြို့မှာတော့ဆရာနာရှင်စန့်ကျင်ရေးနှင်းစီတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။စကိုင်းတိုင်းကလေးမြို့ပင်မတပိတ်စစ်ကြောင်းဟာမဟာဒကြံနှစ်စံတရနေ့ AB 18ရက်ကအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြိုဆိုခဲ့ပြီးအာဏာရှင်ကိုအပြေးတိုက်ဖို့လိုတယ်လို့ဆန္ဒပြသူတွေကပြောဆိုလိုက်ပါတယ်။ဖြူးမြို့နယ်ကညွတ်ကွင်းမြို့မှာရှိတဲ့ပြည်သူတွေဟာအရေးတော်ပုံမှာကြပ်ဆုံးခဲ့ရသူတွေအတွက်ဆုတောင်းဂုဏ်ပြုဥညွတ်ပြီးအာဏာသိမ်းစစ်ကောင်စီပြုတ်ကျရေးအတွက်အာရုံဥတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆရာနာရှင်အလိုမရှိကြောင်းလက်တော်မြေမှာဆုတောင်းခြင်းလူမဲ့တပိတ်ကိုမိုးမောင်းမြို့ဒေသခံတွေကပြုလုပ်ပြီးဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ Indo Pacific ဒေသတွင်နိုင်ငံတွေနဲ့ညှိနှိုင်းဆောင်ရွက်ဖို့မြန်မာနိုင်ငံပြည်ထနာရဲ့အရေးပါမှုနဲ့အရင်လိုနေတဲ့အခြေအနေတွေကို American အထူးကိုယ်စားလှယ်တယောက်ခန့်အပ်ပြီးဖြေရှင်းပေးတဲ့နယ်လို့မြန်မာနိုင်ငံဆိုင်ရာ American တန်မတ်ဟောင်း Derek Mitchell ကတိုက်တွန်းပြောဆိုလိုက်ပါတယ်။ထူးခြားလေးနက်တဲ့ဒီတောင်ဝန်အတွက်အထူးတန်တမန်တယောက်တောင်ဝန်ပေးခန့်အပ်နိုင်ရင်ရရှိမဲ့လက်တွေ့တက်ရောက်မှုဟာအခြားအစားထိုးနိုင်ရှင်စရာမရှိနိုင်ဘူးလို့သူဆောင်ပါမှရေးသားထားပါတယ်။အာဆီယံဖွဲ့ကြီးဟာလည်းမြမအရေးမှဥဆောင်ရမယ့်အကြောင်းအပြေရှာဖို့ဆွေးနွေးဆက်ဆံတာကလွဲရင်ဆရာနာသိန်းအဖွဲ့ကိုအစိုးရလိုအတိအမှတ်မပြုဖို့လိုအပ်ကြောင်းလည်းတိုက်တွန်းထားပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရကိုမြမတယုံရဲ့အစိုးရဖြစ်သမိုင်းဝင်ကြေညာလိုက်တဲ့အတွက်မြမအရေးအထူးကြံပေးကောင်စီ SACM ကကြိုဆိုလိုက်တယ်လို့ဧပြီလ16ရက်မှာကြေညာချက်ထုတ်ပြန်လိုက်ပါတယ်။ဒီကောင်စီမှာကုလသမဂ္ဂအရာရှိဟောင်းတွေပါဝင်ပြီးလွတ်လပ်တဲ့ပညာရှင်များအုပ်စုလည်းဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်လ
တို့တော်ကိုမသိမ်းနိုင်အောင်ဟန့်တားနေခဲ့တဲ့မြန်မာနိုင်ငံရဲ့အရွေးကောက်ခံလွှတ်တော်အမတ်များကော်မတီဖြစ်တဲ့တီတော်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကမနေ့ကအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းပြီးကြောင်းတမန်ဝင်ကြေညာချက်ကိုထုတ်ပြန်ခဲ့ပါတယ်။ဒီအစိုးရဟာမြန်မာပြည်သူတွေအတွက်ဂျားဖြတ်အစိုးရဖြစ်နဲ့တရားမဝင်အကြမ်းဖက်စစ်ကောင်စီကိုဆန့်ကျင်ရင်ဖက်ဒရယ်ဒီမိုကရက်တစ်အနာဂတ်စီကိုဦးတည်ဆောင်ရွက်ရေးတောင်းဝန်ထမ်းဆောင်သွားလိမ့်မယ်လို့ကြေညာချက်တွေမှာပါရှိပါတယ်။တမတော်ဟာလက်တွေ့အဖြစ်ရောဥပဒေအဖြစ်ပါတရားဝင်အစိုးရလိုအခိုင်အမာမပြောခဲ့ပါဘူးလို့ SACM တီထောက်သူအဖွဲ့ဝင်နောက်တဦးဖြစ်တဲ့ Chris Sirodi ကပြောပါတယ် SACM တီထောက်သူအဖွဲ့ဝင် Mazuki Daruman ကလည်းမြန်မာပြည်သူတွေကိုဘယ်သူကကိုစားပြုတယ်ဆိုတာရှင်းလင်းသွားခဲ့ပြီဖြစ်လို့အမျိုးသားညီညွတ်ရေးအစိုးရကိုမြန်မာအစိုးရအဖြစ်အတိမတ်ပြုရမယ်လို့ပြောပါတယ်TVB ရုပ်မြင်သံကြားရဲ့ည8:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။